post ဆိုတာဟာဒီက create at တက်လုပ်လိုက်တာကျွန်တော် ad center ထဲမှာပဲ post အတက်တစ်ခု create လုပ်လိုက်တယ် create လုပ်ပြီးတော့တစ်ခါတည်းကျွန်တော် run လိုက်တယ်ဒါပေမဲ့အဲ့ page sorry အဲ့ post ကကျွန်တော်တို့ page ပေါ်မှာမတက်သွားဘူးเนาะအကိုရဲ့အဲ့ဒီ dark post လုပ်လေးနားမယ်တော့ရှင်းပြပေးပါလားအဲ့ FM ချင်းရဲ့ video လေးပုတ်ပေးထားရင်ပို့ကြည့်လို့တင်ပြပါပါတဲ့ page ကိုဒီတိုင်း boost လိုက်တာအရင်ကလာကြည့်ရတူလားမကြည့်တော့ဘူး page အသက်ထောက်ပြီးရင်ဒီလို boost လုပ်တဲ့ဒီလေးကြည့်ချင်လို့ပါခင်ဗျာဆိုတော့အဲ့တော့ပုံမှန်တိုင်းမှာကျွန်တော်ဒီဟာကတော့CBO ဖွင့်တဲ့အားတော့ခုမြင်တဲ့အတိုင်းနည်းနည်းလေးပြောင်းသွားတယ် advantage campaign budget ဆိုပြီးတော့ဖြစ်တဲ့ဒါက ACP ဖြစ်သွားCBO budget optimization ပေါ့တော့ဒါပေမဲ့အတူတူပါပဲစတဲ့လုံးလေးပြောင်းတာကအဲ့တော့အဲ့အားလေးရှိမယ်ကျွန်တော်ဒီမှာ objective ရေးရနေရရှိမယ်ဒါကတော့ပုံမှန်တိုင်းပဲပေါ့နော်ပြီးတော့နောက်တစ်ခုကျွန်တော်တို့ဒီနေ့မှာရှိရ result တွေပေါ်ရဲဆိုတာစတာ cost per thousand reach တာနည်းနည်းပြောင်းသွားပြီ cost per thousand people reach ဆိုပြီးတော့ပေါ်တော့ people ဆိုတဲ့အားမကောင်းနေနဲ့1000 reach တာ1000 reach ဆိုပြီးတော့ဖြတ်သွားတဲ့နည်းနည်းပြောင်းသွားတဲ့အားပြီးတော့ရှိရပေါ့နော်အဲ့ဒါတော့အတူတူပါပဲနည်းနည်းလေးပြောင်းသွားအောင်1000 reach အောင်မှာကျွန်တော် Facebook account ရော Instagram account ရောတစ်ခုတည်းဆိုလို့ရှိရင်သူက account center reach ကို1 manage ပြီးတော့အဲ့ဒီဆိုလို့ရှိရင်ဒါအမေပြောင်းသွားရင်ဒီပြောပြတာပါဒါတော့ပုံမှန်budget ထည့်နေတာလို့ဒီမှာကျွန်တော်တို့ schedule ထည့်နေတာလို့ပြီးလို့ရှိရင် audience တွေပုံမှန်ထည့်နေကြတာဒီပဲထည့်ရမယ်ပြီးလို့ရှိရင်ဒီအောက်မှာ placement ပေါ့လေ manual placement လုပ်ချင်တယ်ဆိုလို့ရှိရင်ဒီအားလေးပြီးတော့ကျွန်တော်တို့ရှင်တဲ့နေရာလေးထည့်ပါတော့ခု insert အားတွေကြရတယ်ဒီမှာရေးထားတဲ့အနေနဲ့တော့account ဆက်တော့ကြာလို့ရှိရင်လောကမရှိတော့ဘူးအဲ့တော့ကျွန်တော်တို့ဒီနေရာရောက်လာတယ်နောက်ဆုံး ad level ပဲပေါ့နော် ad level မှာကျွန်တော်ဒီမှာနှစ်ခုရှိတယ်တစ်ခုကကျတော့ use existing post ဆိုတာကျွန်တော်တို့ page ပေါ်ကရှိပြီးသား post ကို run ချင်လို့ရှိရင်ပြန်ရွေးရပါတော့အဲဆိုလို့ရှိရင်ဒီမှာရွေးလို့ရတယ်ကျွန်တော်တို့ whoever scale page ပေါ့နော်ကျွန်တော် run ချင်တဲ့ content ရှိလို့ရှိရင်တင်ထားပြီးသား content ကိုပြန်ရွေးချင်တယ်ပြန် run ချင်တယ်ဆိုလို့ရှိရင် use existing post နဲ့ကျွန်တော်ရွေးပေးရတယ်ပြီးတော့ဒီမှာကျတော့ tag post ဆိုတဲ့ဟာပြရcreate at တက်လုပ်လိုက်တာကျွန်တော် ad center ထဲမှာပဲ post အတက်တစ်ခု create လုပ်လိုက်တယ် create လုပ်ပြီးတော့တစ်ခါတည်းကျွန်တော် run လိုက်တယ်ဒါပေမဲ့အဲ့ page sorry အဲ့ post ကကျွန်တော်တို့ page ပေါ်မှာမတက်သွားဘူးเนาะမတက်တော့နေကျွန်တော် timeline မှာရှိနေပြီပေါ့လေအဲ့တော့အဲ့ခါလေးအဲ့လိုမျိုး run ချင်တယ်ဆိုလို့ရှိရင်ဒီ create at ကိုရွေးပေးရတော့အဲ့တော့အဲ့မှာကျွန်တော်ရွေးမယ်ဆိုလို့ရှိရင် single image ကအားလုံး video လားဆိုပြီးတော့တင်တဲ့အချိန်မှာရွေးလို့ရတယ် single image ကတော့တပုံနဲ့တင်မှာလားပေါ့အဲ့ဒါ video တစ်ခုနဲ့တင်မှာလားဒါမှမဟုတ်ရှင်ဒီနောက်မှာ carousel ဆိုတဲ့ဟာရှိအဲ့ carousel ကကျတော့ကျွန်တော်ဒီမှာ cut ထည့်ရတယ်ပေါ့နော်အများဆုံး10 cut ထည့်လို့ရတယ်သူကimage နဲ့ video နဲ့ကိုညပြီးတော့ထည့်လို့ရတယ်အဲ့တော့ဒီမှာပြင်မယ်ဆိုလို့ရှိရင်ဒါပါကျွန်တော် carousel ဆိုတာဗျာကျွန်တော် Facebook ပေါ်မှာမြင်နေရတဲ့အချိန်မှာ A ကိုရွှေ့ပြီးတော့သွားလို့ရတဲ့ဟာကိုပြောတာပေါ့လေ။အဲ့ဟာ carousel ကိုပြောတာပါ။ဒီတော့ဒီမှာကျွန်တော်တို့ပြင်ချင်တဲ့ပုံလေးရွှေ့လိုက်ပါ။ Messenger ရွှေ့ထားရတဲ့အတွက်ပေါ့ပါ။ Okay ဒါတော့ Facebook Yeah Facebook page solution တော့ခုပဲအရှိမပုံမှန်အဖြစ်ကျွန်တော် post နဲ့ run မယ်ဆိုလို့ရှိရင်တော့ခုရှိတာကျွန်တော် engagement နဲ့ run campaign နဲ့objective နဲ့ run post engagement နဲ့နောက်တော့ကျွန်တော် run လဲဆိုတော့ဒီကျွန်တော်တို့ဒီအားမှာ interact တွေဒါလုပ်တယ်ဟို comment တွေဒါပေးရ reaction တွေဒါပေးရအဲ့ဒါတွေကကျွန်တော်တို့ဒီ live post နဲ့ run နေဆိုလို့ရှိရင်ကျွန်တော်တို့ page ပေါ်မှာပေါ်နေမှာဖြစ်တဲ့အတွက်ကိုချက်ချင်းနဲ့မြင်ရမှာမဟုတ်ဘူးเนาะအဲ့တော့ကျွန်တော်တို့ကဒီဟာ awareness အတွက်ပို့ပြီးတော့ drive နေတာဒါမှမဟုတ် sales post တွေအတွက်ပို့ပြီးတော့ drive နေတယ်ဟိုမှာ send message နဲ့ run လာတာမဟုတ်ဘူး engagement နဲ့တော့ run ဘူးအဲ့တော့အဲ့ဒီဟာလေးပြောပြတာပါအဲ့တော့ဒီမှာဒါဆိုရင် single image ကတော့ရှင်းတယ်ဒီအရေးလိုမျိုးထည့်အောင်မယ်ခုနကကျတော့ carousel ပေါ့လေ carousel ကကျတော့ပုံကတ်ကိုစက်ကတ်ထိထည့်ပေးရ image နဲ့ video နဲ့ short video ထည့်ပေးလိုက်အဲ့တော့ပြီးတော့လို့ရှိရင်ဒီမှာ primary text ဆိုတဲ့ဟာကျွန်တော်တို့တကယ်ဟိုဟာပေါ့ copy ရေးချင်တဲ့ copy ပေါ့လေအဲ့ဒါဒီမှာရေးရမှာပြီးလို့ရှိရင် destination call to action ထည့်လို့ရတယ်ဥပမာကျွန်တော်တို့ကwebsite ကို drive ချင်တာလားဆိုရင်ညာပုံနဲ့ရတယ်ဒါမှမဟုတ်လို့ရှိရင် message ကို drive ချင်တာလားနောက် short တောင်းကဒီဟာတွေ call to action တွေကိုတွေ့လို့ရတယ်ပေါ့နော်အဲ့တော့ carousel မှာဆိုလို့ရှိရင်တော့
UI တွေဆိုလို့Frozen မှာတော့ပုံတစ်ခုချင်းစီရဲ့အောက်မှာ headline တွေပြန်ထည့်ပေးရတယ်ပေါ့နော်ဒီပုံကဘယ်လိုမျိုးစာသားလေးကိုပြောထားတယ်ဘယ်လိုမျိုးအကြောင်းအရာပြောချင်တာလဲတိုးလေးရေးလို့ရတယ်ဗျာဒါဆိုရှင်